ပြန်စားရဖြစ်နေရကအနည်း60ပြည့်တန်အမျိုးသားတော်လိုင်းရင်းနေထုတ်ပြန်ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်အပြည့်အစုံမှာယနေ့နှစ်ထောင်နှစ်ဆယ်သုံးခုနှစ်ဇန်နဝါရီလဆန်နှစ်နေ့တိတန်အမျိုးသားတို့၏နေ60ပြည့်တန်အမျိုးသားတော်လိုင်းရင်းနေဖြစ်သည့်တန်အမျိုးသားလူမျိုးရေးတန်ပြည်နယ်ရရှိရေးအတွက်တည်တွေ့ချွေ PC ဥစ္စာများအမျိုးမျိုးစွန့်လွတ်ပေးဆက်ခဲ့ကြသောအာဇာန